အောင်အားကြောင့်မလို့ခမားတို့ဝမ်းသာစရာတကားတခုပြန်ပြောတာဆွမ်းနာစကားနဲ့ဖြီးပြီးတော့ပြောပြတာအခုလောက်ကိုင်းတို့ကုန်းကျန်းတို့တာရွှေတန်တို့မှာရှိနေတဲ့လက်ရှိရှေ့တန်းထွက်နေတဲ့စစ်သားတွေဘာမှမဖြစ်ဘူးနောက်တစ်ခုသူတို့ရှမ်းပြည်နယ်မြောက်ပိုင်းမှာခြားတယ်ခမားတို့အခုဒရော်ပေါင်းခြားလို့ရသေးလားခမားတို့ကျွန်တော်ပြောနေနော်အခုဆွမ်းနာတွေအဲ့ဒါပါတယ်ခမားတို့လာတယ်ရုရှားကြီးလာတယ်တွေ့လားနော်အင်အား800လောက်နဲ့လာတယ်ခင်ဗျားတို့ဒီကောင်းနေ draw ball နေဘာမှစောက်လုပ်လို့မရတော့တက်လို့မရတော့ဘူးအဲ့တော့ခင်ဗျားတို့အေးအေးဆေးဆေးနဲ့စိတ်ချမ်းချမ်းသာသာနေအဲ့တော့ကျွန်တော်တို့ဟိုတနေ့ကဆွေးနွေးသလိုပါနော်တမတော်ကဥကဆွေးနွေးမှုလုပ်တယ်လုပ်တယ်ဆိုတာကအခုဒါတရင်ကတော့ဘသူကခေါ်တယ်ဆိုတော့ထင်တော့ထင်ပါတယ်ဒီအရေးသားပေါ့နော်တရုတ်စာနဲ့လည်းသူကထွက်ထားတယ်ကျွန်တော်ခုနေ့ကဆွေးနွေးတယ်ပေါ့နော်သူတို့ဆွေးနွေးမှုတော့အင်္ဂလိပ်လိုလည်းဖြတ်ပေးထားတယ်ဆိုတော့တကယ်ဒါကျွန်တော်တို့ကအများသောအားဖြင့်ရာခိုင်နှုန်းတေချာသလောက်တော့ဖြစ်တယ်ပေါ့ဆွေးနွေးမှုခေါင်းစဉ်တွေပေါ့အဲ့တော့တရုတ်ကလည်းအခုဒီအခုကိုကုန်းပြောတဲ့သတင်းနဲ့ဆိုရင်ဒါတရုတ်ကအမှန်တကယ်ပဲသူကအရန်ကိုသူကဟိုနေ့ဖြစ်ချင်နေပေါ့နော်အဲသူ့ဘက်ကဒါပေမဲ့တကယ်တမ်းကျတော့အဲ့ဘွဲမှာဒီလိုမျိုးဖြစ်နေတာတွေကအမှန်တကယ်တော့ကျွန်တော်တို့ကတော့မြင်တာပေါ့ဒီလားကုံမှာအဲဒီခုနှစ်ကုံပေါ့နော်အဲ့ဒီလမ်းကြောပွင့်လိမ့်မယ်လို့ကျွန်တော်တို့ကယူဆတာဟိုတုန်းကပေါ့နော်ဘာသာတက်မတော်ရဲ့စစ်စင်ပုံစံကိုကြည့်ပြီးတော့အဲယူဆတယ်ပေါ့နော်သူတို့ဘက်ကလည်းလူဝင်ရတွေကဟိုရသေးတော့စုနေကြတာပေါ့နော်သူတို့ဘက်ကလည်းဖြိုထိခိုက်တာအဲ့ဒါအဲ့ PDF က PDF ကပူးပေါင်းထားတဲ့အတွက်ဖြစ်တာပေါ့အမှန်တကယ်တော့ဟိုဒီဆင်းရဲမှုတွေမှာယူထားတဲ့အချက်တွေကဟိုတရုတ်ကြီးရဲ့သဘောထားဟိုဟာတရုတ်ကြီးကဒါလေးဒါလေးနဲ့တရုတ်နဲ့မြန်မာနဲ့ကညှိထားတဲ့သဘောထားလို့ကျွန်တော်တို့ကမြင်တယ်ပေါ့နော်အဲမြန်မာဆိုရနဲ့ဘာလို့ဆိုတော့သူတို့ရဲ့ဆွေးနွေးတဲ့ခေါင်းစဉ်တွေကကိုယ့်ဘက်ကတာစီရထားတဲ့ခေါင်းစဉ်တွေပေါ့နော်အဲ့တော့အဲ့ဒါကိုကျင်းနိုင်ရင်အဲ့တော့မကျင်းနိုင်ရင်ကျင်းနိုင်ရင်တစ်ဆင့်ပေါ့ဗျာတစ်ဆင့်လုပ်မယ်ဆွေးနွေးမယ်အဲဒါမျိုးပေါ့ဒါဆွေးနွေးတာပါအဲ့တော့ငင်းငန်းယူတာမဟုတ်သေးဘူးငင်းငန်းယူတဲ့အဆင့်မဟုတ်ဟိုတော့ကျွန်တော်တို့ဟိုတော့ပြောခဲ့တဲ့ဇာတ်ကားတွေကဒီတက်မတော်ဆိုရဘက်ကသူတို့ကဘယ်လောက်ထိပေးထားလဲဆိုတော့ပြည်တော်စုကြီးကနေပြီးတော့နော် NCA မှာဘယ်လောက်ထိပြောခဲ့လဲဆိုရင်ပြည်တော်စုကြီးကနေခင်ဗျားတို့ခွဲမထွက်နဲ့ခင်ဗျားတို့ခွဲမထွက်ဘူးဆိုရင်ကိုယ်ပိုင်အုပ်ချုပ်ခွင့်ပေးမယ်တက်မတော်ကအဲ့လောက်ထိသူတို့ဘောမှာသဘောထားကိုအပြစ်ဒါကိုတော့ NCA ထဲမှာဆွေးနွေးတဲ့အခြေအနေပေါ့နော်အဲ့တော့အဲ့ဒါမှာဒီကောင်ကဘာပြန်ပြောလဲဆိုတော့သူတို့အတွက်ဒန်းတူပေါ့နော်ဒန်းတူအဲဒန်းတူရပါခွင့်နေရှိနေသေးသူတို့ကပြည်တော်စုတွေကလည်းခွဲမထွက်ဘူးဆိုတော့အဲ့စကယ်လုံးကိုသူတို့ကရန်အေးစုမရိုက်သူတို့ကလှုပ်ထားတယ်ဒါကိုတော့ဆွေးနွေးတဲ့အချက်ဒါတက်မတော်ပြောတဲ့စကားတွေကိုတက်မတော်ကဒီလောက်ထိလိုက်ပြောပြီးတော့အကုန်လုံးလှုပ်ထားပြီးတော့ဆွေးနွေးနေတဲ့အချိန်မှာဒီကောင်ကရန်အေးစုမရိုက်အာကျုပ်တို့ကပြည်တော်စုကခွဲမထွက်ဘူးမှန်တယ်ခွဲမထွက်ဘူးဆိုတော့ကျုပ်တို့ဒန်းတူပေးရမယ်ခွဲလဲကိုပိုင်ဦးချုပ်ခွင့်လဲပြည်တော်စုကခွဲမထွက်ဘူးကိုပိုင်ဦးချုပ်ခွင့်လဲယူမယ်ပြီးတော့သူတို့လိုချင်တဲ့ဒန်းတူခွင့်ကိုရမယ်ဆိုတော့စကိုင်းလုံးနေနဲ့တက်မတော်ချီတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ NCA စကိုင်းလုံးနေမှာဟိုတန်တရားရှေ့ခဲ့ရတယ်ပေါ့နော်အဲ့ဒါဒီကောင်တွေရဲ့ဥစ္စာပေါ့ဒါပေမဲ့ယနေ့ခေတ်ချိန်ကျတော့မဖြစ်သွားပြီလဲဆိုတော့ဒီအစကားတွေကပြောစရာအကြောင်းမရှိတော့တော့အခုချိန်ကျမှကျွန်တော်တို့ကိုပိုင်ဦးချုပ်ခွင့်လိုချင်မှလာမပြောနဲ့တော့စကားပြောလို့ဘာလို့သူတို့ရဲ့အစင်တန်းနဲ့သူတို့ရဲ့ခံယူချက်သူတို့ရဲ့အင်္ဂယုတ်တွေပေါ့နော်သူတို့ရဲ့စိတ်ပိုင်းဆိုင်ရာတကယ်အစ်မှန်တွေကသူတို့ကတကယ်ဘာလို့ကျင်လာလဲဆိုတော့ဒီမိုကရေစီတွေ့လာဆိုတော့လည်းမဟုတ်ဘူးဒေါ်ဆန်းစုကြည်တွေ့လာလဲဆိုတော့မဟုတ်ဘူးအဲ့ကောင်တွေကသူတို့ကဘာလို့ကျင်လဲဆိုတော့သူတို့နယ်မြေကြီးကိုသူတို့ကအပိုင်လိုချင်နေတဲ့ခွဲထွက်ချင်တဲ့မူဝါဒတွေကသူတို့လက်ထဲမှာဆွဲကင်ထားနေရဆိုတော့အခုပေါ်လွင်သွားပြီအဲ့တော့ဒါမှမသိတဲ့ PDF နဲ့ NUG ကောင်တွေကအမှန်တော့သူတို့ကလည်းလမ်းပြောင်းနေပြီပေါ့နော်လမ်းစာပြောင်းနေတော့ဒီ MDA တို့ဒါတရုတ်လက်အောက်ကိုတရုတ်ရဲ့တပုံတွေပေါ့ပြောမယ်ဆိုရင်ဒီတပုံတွေရဲ့လက်အောက်ကိုသူတို့ကအခစားယူဝင်လိုက်တာပေါ့နော်မင်းတို့နိုင်ငံကြီးကပြောရင်အချက်မဲ့တဲ့နိုင်ငံကြီးကိုသူတို့လုတ်လိုက်တာပေါ့နော်အဲ့တော့လက်နက်ကိုင်တွေရဲ့ရည်ရွယ်ချက်တွေဒီနောက်ဆုံးတော့ဘာဖြစ်လဲဒီမိုကရေစီတွေ့လားမဟုတ်ဘူးဒေါ်ဆန်းစုကြည်တွေ့လားဟာ no no ဝေးပူတော်ဝေးသွားပြီသူတို့ကသူတို့တကယ်လိုချင်တာသူတို့နေမြေရရှိရေးအတွက်သူတို့လုတ်နေတယ်အဲ့နေမြေမှာသူတို့လုံးဝအခွင့်အထူးကံသူတို့ဘုန်းကြီးကအကုန်အပြည့်အဝဒီကောင်တွေလိုချင်နေတယ်အမှန်တော့နေမြေခွဲထွက်ချင်နေတဲ့စိတ်တဘာဝကအခုချိန်မှာပေါ်လွင်သွားဆိုတက်မတော်အနေနဲ့ဘယ်လိုပြန်သုံးသပ်မလဲအဲ့သုံးသပ်မှုအချက်တွေကလက်ရှိဖြစ်နေတဲ့စီရေးပေါ်မှာမူတည်ပြီးတော့တက်မတော်ရဲ့ပြန်လည်သုံးသပ်ရမယ့်အချက်တွေကအများကြီးဖြစ်သွားပြီအဲ့တော့အရင်တော့ပြောခဲ့တဲ့စကားတွေတက်မတော်တို့ပြောခဲ့တဲ့စကားတွေကအခုလက်ရှိဖြစ်နေတဲ့မြေပြင်အခြေအနေတွေပေါ်မှာမူတည်ပြီးတော့သုံးသပ်မှုတွေအများကြီးဖြန့်ချိပြီးတော့နော်ပို့ပြီးတော့ဆွေးနွေးမှုတွေတိုင်းပါလေဘယ်လိုပုံစံမျိုးပြတ်သားတဲ့ဆွေးနွေးမှုတွေကိုစက်တိုက်ပို့ပြီးချင်းလောက်တော့မယ်လို့ကျွန်တော်မြင်တယ်အဲနောက်တစ်ခုကဒီစစ်ပွဲကိုလည်းသူကအပြတ်ပြတ်မယ်အနိုင်ဆွဲရမယ်နော်လုံးဝကိုသူကအပြီးပိုင်ပိုင်နိုင်နိုင်ဖြစ်အောင်ဒီစစ်ပွဲကိုကျွန်တော်အပြတ်ပြတ်မယ်ဒီမှာနေပြရတော့မယ်မပြတ်ပဲနဲ့ဒီကောင်တွေကျွန်တော်ဆွဲလာလို့မရတော့အဲ့ဒီကောင်တွေလည်းကျန်လုံးဝတန်ဖို့ကြောက်သွားတဲ့ပုံစံမျိုးပေါ့နော်။နောက်တော့ဒီလိုဖြစ်မျိုးမဖြစ်လာအောင်ဒီလိုပုံစံမျိုးမဖြစ်လာအောင်ရေုံကြီးကလည်းသဘောပေါက်လာပြီ။သူ့မွေးထားတဲ့လူတွေကသူ့ကိုလုံးဝပြန်ကန်ပြီးအမေရိကန်နဲ့ထိုင်ဝမ်နဲ့လူတွေနဲ့ပေါင်းပြီးတော့သူ့ကိုပြန်ကန်ပြီးတော့သူထိသွားတဲ့အချိန်မှာတရုတ်ကြီးဘာဆက်လုပ်မလဲဆိုတာကအခုဒီဆွေးနွေးမှုရဲ့နောက်မှာအခုလကုံပေါ့နော်ကိုဖို့ပြောဆို19ရက်နောက်ပိုင်းမှာညှိနှိုင်းမှုမရရင်တော့တရုတ်ကြီးရှီကကျွန်တော်ပြောတာတံပြန်နေပြန်လာတော့မယ်
ဒီကောင်းလေးပေါ်မှာကြာပါဒီကောင်းလေးပေါ်မှာကြာပါကျွန်တော်ကတော့မြင်သားပါနော်တယောက်ကြီးရဲ့တံပြန်ကဒီကောင်းလေးပေါ်မှာကြာလာတော့မယ်အဲ့တော့ရလက်ကောင်းနေမြင်သားမယ်ကျွန်တော်တို့မြင်တော့နော်အဲ့ရလက်ကောင်းနေမြင်ရမယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ဆက်ပြောပါခင်ဗျာဟုတ်ကဲ့ဆွေးနွေးကြပါဟုတ်ကဲ့ကိုကောင်တစ်ချက်လေးဝန်သားစရာလေးတစ်ခုပြောချင်တာကဆွမ်းနာကြံခဲ့တာကအဲအဲ့ဒ
ချင်းအကြောင်းတရားကနိုင်ငံတော်နားဆကနိုင်ငံတော်ဝန်ကြီးချုပ်ဦးမေအောင်လှိုင်ကာကွယ်ဦးတည်ချုပ်ဦးမေအောင်လှိုင်တို့တက်မတော်တရက်လုံးအပေါ်မှာဟိုအခုလိုအမြင်ပြည်သူလူထုကအားမလို့အားမရဖြစ်တာတို့တချို့နိုင်ငံနဲ့ချီပြီးတော့မှတရုတ်လောက်တာခံရတယ်တို့ဘာလို့အမြင်ဆောင်နေတာတို့အဲပြီးရင်စစ်သားတွေရဲ့အသက်သွေးကြိုးတွေပြပြဒီလိုဖြစ်နေရတာတွေကိုသူ Facebook တို့ Telegram တို့ဒီလူမှုပလက်ဖောင်းမှာရှိနေတဲ့အားလုံးမှာ YouTube တို့ဘာလို့မှလည်းအကုန်လုံးကဝိုင်းပြီးပြောနေတယ်အဲပြောနေတော့ကြတော့ဒါဒီအဲ့လိုမဟုတ်ဘူးဆိုတော့သူတို့ရှင်းပြတယ်နောက်တစ်ခုဝန်သားဆရာကစောနာတော့က live အစမှာပြောတယ်ဟုတ်ပေါ့နော်ကျမယောက်ျားနဲ့ဖုံးမရတော့လို့ဂျင်းကြော်လွင်ကိုသွားမိတယ်ဂျင်းကြော်လွင်ကပေပြီးလို့မှတ်လိုက်လို့ပြောတဲ့စကားတခွန်းအဲနောက်တခုလို့ရှိရင်လင်းငယ်နောက်လင်လာယူလို့လို့ပြောတဲ့စကားတခွန်းလိုက်အစမှာပြောခဲ့တယ်သူများမှန်တာကျွန်တော်ပြောတာမဟုတ်ဘူးသူများလာပြောတာနော်ကျွန်တော်ဒီကောင်ကိုလည်းကျွန်တော်စီးရင်လည်းမထည့်ဘူးကျွန်တော်ကိုထုံထုံဟိုဒီကောင်ဆဲထားတာနော်ကျွန်တော်ကအပြင်မှာတွေ့မှာတော့မှာဒီကောင်အဲ့တော့ခင်ဗျားတို့အဲ့ဒီသတင်းကိုဝန်သာစီချင်တာကလောက်ကင်ကလောက်ကင်တို့ကုန်းချမ်းတို့တာရွှေထန်တို့ဆိုတာအဲ့ဒါတစ်ဆက်သေးတယ်နော်အဲ့တော့ခင်ဗျားတို့အဲ့ဒီမှာရှိနေတဲ့မိမိရဲ့လင်ယောက်ျားတို့လည်းကောင်မိမိရဲ့မောင်တော်လည်းကောင်းအကိုတော်လည်းကောင်းဦးလေးတော်လည်းကောင်းညီကိုမောင်နှမလေးတော်လည်းကောင်းအဲ့ဒီမှာရောက်နေတဲ့အခု355တို့356တို့အဲ359ခွန်တို့အဲ့မှာ54ခွန်တို့58တို့569တို့လာရှိတယ်အဲ့ဒီမှာရှိနေတဲ့ညီကိုမောင်နှမလေးအားလုံးဘေးရနေရဲ့ကင်းနေတယ်ခမားတို့ဖုန်းအဆက်အသွယ်မရဘူးဆိုတာကသူတို့ဖုန်းလိုင်းတွေပြတ်တောက်တာဖုန်းလိုင်းတွေပြတ်တောက်တာဖုန်းတွေလည်းမီးအားတွေတွင်းချင်မှာတွင်းမယ်ရှိချင်မှာရှိမယ်တခုတော့ရှိတာပေါ့ဗျာကျွန်တော်ပြောချင်တာကစစ်စင်ရေးပြီးလို့အိမ်ပြန်လာလို့မပါလာရင်တော့ဒါကတိုက်ပွဲကြတာပေါ့စစ်စင်မပြီးတဲ့အချိန်မှာဘာတင်းမှလည်းမရတာအိမ်လည်းပြန်မလာသေးဘူးတင်းလည်းမရဘဲနဲ့ဟာကိုတေပြီးလို့မှတ်လိုက်တော့လို့နောက်လင်ရှူလိုက်တော့လို့အဲ့လိုမျိုးပြောတာကအဲ့ဒီလူကခမည်းတော်မိသားစုတက်မိသားစုပေါ်မှာတကယ်စေတနာမှန်နဲ့เนาะသူပြောတဲ့စကားလားသူ့ရဲ့ရင်ပတ်ထဲမှာသူပြောတင်လားမပြောတင်ဘူးလားဆိုတာသူစဉ်းစားရမယ်เนาะစစ်သားဆိုတာတေချင်မှတေမှာဟုတ်တယ်မလားအဆက်အသွယ်မရတာလေးတခုခမည်းတော်ဖုံးအဆက်အသွယ်မရတာကိုတေပြီးလို့မှတ်လိုက်တော့ပြောတာခမည်းတော်ဘယ်လိုလူမျိုးကပြောချက်မှလဲဒီလူစကားမျိုးကဟမ်နောက်တင်ယူလိုက်တော့ဆိုရင်ခမရဘလို့လူမျိုးကဒီလိုမျိုးပြောရမှာအဲ့တော့ခမရတို့တွေလူပုဂ္ဂိုလ်လူပုဂ္ဂိုလ်တိုင်းကိုခမရတို့ကြည့်ကြက်ပြီးတော့မှเนาะလူပေါင်းပါခမရတို့ပိန်းနာကြီးအစိမ့်ပိန်းနေလည်းရှိတယ်เนาะခမရတို့ကဟိုလိုလိုဒီလိုလိုပြောလိုက်တာ ਨੇ ခမရတို့သွားပြီးတော့ကြောင်တောင်နေပေါ့เนาะအဲ့လိုသွားမေးတာဟိုကငကိုလေးရမှာကျွတ်ဖြင်းအကောင်ကเนาะကလေး၃ယောက်ရှိတဲ့အမေလမ်းခင်းနဲ့တရားခင်းနဲ့လုံနေတဲ့နည်းနည်းစီးပွားရေးဝင်ဝင်ကောင်းတဲ့မိန်းမရှိမှာသွားပြီးတော့ခမရခြူစားနေတာနော်ဟိုကဆောက်ချီးနေကိုယွန်တယ်လို့ပြောလိုက်တာကျွန်တော်အဲ့ဒီအချက်လက်တွေအကုန်လာပို့ပြီးသားကျွန်တော်ပြောတဲ့နေအဲ့ကောင်ဆောက်ချက်ကြီးကြီးခွဲတဲ့နေပဲနော်အဲအကြောင်းမလို့ခင်ဗျားတို့ဝန်တာတရားတကားတခွန်းပြန်ပြောတာဆွမ်းနာစကားနဲ့ဖြီးပြီးတော့ပြောပြတာအခုလောက်ကိုင်းတို့ကုန်းချမ်းတို့တာရွှေတန်တို့မှာရှိနေတဲ့လက်ရှိရှေလန်းထွက်နေတဲ့စစ်သားတွေဘာမှမဖြစ်ဘူးနောက်တစ်ခုသူတို့ရှမ်းပြည်နယ်မြောက်ပိုင်းမှာခြားတယ်ခင်ဗျားတို့အခုဒရော်ဘုံးခြားလို့ရသေးလားခင်ဗျားတို့ကျွန်တော်ပြောနေနော်အခုဆွမ်းနာတွေအဲ့ဒါပါတယ်ခင်ဗျားတို့လာတယ်ရုရှားကြီးလာတယ်တွေ့လားနော်အင်အား800လောက်နဲ့လာတယ်ခင်ဗျားတို့ဒီကောင်တွေ draw ball တွေဘာမှစောက်လုပ်လို့မရတော့တက်လို့မရတော့အဲ့တော့ခင်ဗျားတို့အေးအေးဆေးဆေးနဲ့စိတ်ချမ်းချမ်းသာသာနေအဲ့ဒါလေးကိုကျွန်တော်ပြောချင်တယ်အဲ့ဒါလေးကိုဝမ်းသာကြလေးပြောကိုအောင်ပြောပါဗျာဟုတ်ဒီတစ်ခုကတော့ကျွန်တော်ကအတွင်းမှာနေတဲ့လူစစ်ဆောင်တွေရဲ့မိသားစုတွေထဲမှာကျွန်တော်ဝင်ပြီးတော့စုံစမ်းတဲ့သတင်းပေါ့လေသူကတော့3လပိုင်းထိအောင်စစ်ရှင်ရှိတယ်လို့သတင်းကြားတယ်ရှောင်တဲ့လူဒီကိုယ်တိုင်ကရွာကနေထွက်လာကြတဲ့က3လလောက်3လပိုင်းတီအောင်လာမယ့်နှစ်3လပိုင်းတီအောင်သူကရှောင်နေရမယ်လို့ဆိုပြီးသတင်းပေးထားတယ်ဆိုတော့သူ့ရဲ့စစ်စင်ရအဲ3လပိုင်းတီအောင်ဆောင်ရွက်မယ်ဆိုတဲ့သဘောမျိုးတက်ရောက်2000နဲ့ခု139ခုစစ်စင်ရေးတုန်းကလည်းကျွန်တော်ကြားထားတာတလကြူပြီးကြားတာအဲ့ဒါမသိကြတော့ကျွန်တော်မပြောရဘူးတိလည်းမသိကိုကမသိကြတော့အခုလည်းသူတို့ရှောင်နေလူတွေပြောတဲ့ပုံများဆိုရင်သူတို့ထဲမှာအတွင်းထဲမှာရှိတော့တယ်3လပိုင်းတီအောင်သူတို့အစီအစဉ်ရှိတယ်ပေါ့ရှောင်ရတဲ့လူတွေညီထားအဲ့ဒါလို့ရှိတယ်နောက်တစ်ခုကခုနကပြောတဲ့ဆောင်ခိုင်းနေဆိုတဲ့လောက်ကင်ကကိစ္စအဲ့ဒါလည်းသိတယ်အဲ့ဒါလည်းဟုတ်တယ်သူကသူဟိုဟာလောက်တာမဟုတ်ပါဘူးသူတို့လူမျိုးတွေရှိနေတဲ့ခါကျတော့ဆွဲတာဆွဲပြီးတော့ထွက်လို့ရအောင်ဟိုခီးလမ်းမဆက်တွေသွားလို့ရအောင်လို့သူကဟိုဟာဘယ်လိုကောင်းမလဲငင်းချင်းတဲ့ဘောမျိုးဝင်ပြီးတော့ဖြန့်ပြေးပြီးတာအခုကိုရှိကြီးလည်းသိတာပဲဒီဘက်မှာလှုပ်စားတဲ့အတိုင်းတာမြန်မာပြည်နဲ့လှုပ်စားနေတဲ့ဟိုနေဆက်မျိုးတွေဖြစ်တဲ့ခါကျမြန်မာပြည်ကကုန်ပစ္စည်းမှမလာရင်သူတို့စာချုပ်ချုပ်ထားတဲ့တပ်တန်းတွေအစိုးရဘောပေးရမယ်ဝန်ထုပ်ဝန်ပိုးတွေကနဲတာမဟုတ်ဇွဲချိုးချပြီးတည်သွားနိုင်တယ်ဟုတ်လားကျွန်တော်ပြောတာအဲ့တော့သူတို့တရုတ်ကစီးပွားရေးအထူးကိမခံဘူးမြန်မြန်ကိုကောင်းနေချင်တယ်
အခုလည်းအလုံးသမားလိုအပ်ချက်ရာသူတို့မှအများကြီးရှိတယ်အဲ့ဒီခုချိန်ဆိုကြံကုတ်ရာတီရောက်လာတော့ကြံကုတ်တွေဒါအလုပ်လူလို့ဒါအခြေခံကိုပြောပြတာတရုတ်ကတော့အကျိုးပဲမြန်မာပြည်ရဲ့အကျိုးပဲမြှောက်ကူးမယ်သူအကျိုးကိုလည်းမြှောက်ကူးတယ်ဒါမျိုးပဲဆောင်ရွက်မယ်လို့ကျွန်တော်ထင်တယ်အေးဝင်ရှုပ်လာလို့အားကြီးနင်းနေနာနာဖြစ်လာရေးဆိုရင်တော့ဒီနေ့မနေ့လည်းပဇင်းနေပြန်တယ်အတန်နေကြတယ်ပဇင်းနေရောဟိုဟာရောအကုန်သွားတယ်အကြီးကြီးအတန်အကြီးကြီးတလုံးအတွဲလိုက်ကြီးချသွားတာအတန်ကြားတယ်ခုမနေ့လေးမှာပဲတနေ့ကငြိမ်ကြီးတယ်ကုလိုခုနကတော့တစ်ချက်တကြားလိုက်တယ်မနေ့ညလည်းကြားတယ်မနေ့ညလည်းဟိုလိုက်လွတ်နေရင်တကြိမ်ကြိမ်နဲ့ကြိမ်ကြားနေရကိုဆိုင်ကောကဦးမေအွန်လိုင်းနေရာတဲ့ခြေလုံးကြီးတာဆိုပွဲပြတ်ပြီးတယ်ကိုဆိုင်ကောကိုကျွန်တော်တို့ကအရင်တော့ကျွန်တော်ကောင်းကောင်းဆက်ဆံတယ်ဘလော့ပြီနော်ကျွန်တော် sorry ပဲနော်ခါတို့ပါခါတို့မူဆိုင်မှာကြွန်လာခံနေလိုက်တော့ဘုမမေလိုးတွေတိုင်းရင်းသားတွေမင်းတို့ကမင်းတို့မူဆယ်ကိုတိုက်နေတယ်မင်းတို့ရှမ်းတိုင်းရင်းသားတွေဘယ်သူမှဝင်တိုင်းဘူးမြမတက်မလို့ပဲတိုက်နေဟုတ်တယ်ဟုတ်တယ်အမှန်တကယ်ဆိုသူတို့ရဲ့နေမြေတွေဖြစ်တဲ့အတွက်သူတို့လူမျိုးတွေကကာပါပြေးတင်တယ်သူတို့လူမျိုးတွေကိုယ်တိုင်ကဟိုကဒီလက်နဲ့ရောင်းဝယ်တွေထဲမှာသူတို့ရှုပ်နေရှုပ်နေတဲ့ခါခြိရှုပ်တဲ့ခါကျသူတို့ကိုယ်တိုင်ဟိုခါမှာစီဆော့ထားစီပလင်းချိန်ထားတယ်လို့ပြည့်မဟုတ်ဘူးသူတို့မူဆယ်မှာသူတို့ဒီကဒေါ်စုအားပေးခဲ့ထောက်ခံခဲ့ရနော်အခုအကျင်ဟိုဟွာဟွာကျင်ဆဲပင်လာအဲ့မှာကျင်းစန်းကြော်မှာချသွားတာတီကောင်တွေကားတွေပါသွားတာဒီ PDF အားပေးတဲ့ကောင်တွေကားတွေအများကြီးပါသွားတာအဲကားရအစီးတရာမှာအနည်းဆုံးအစီး80လောက်က PDF ထောက်ဖို့တွေ PDF နဲ့ပတ်သက်တဲ့ဒေါ်စုအားပေးတဲ့ကားတွေကြီးပဲခံကြပါဦးမင်းတို့ကောင်ဟိုကိုကြီးကိုတို့တို့ပြောပါလေဟောဝမ်းသာလို့ပြောတာတော့မဟုတ်ပြီမဲ့လို့ကိုအားပေးလိုက်တဲ့လူကိုအားပေးလိုက်တဲ့အသင်းကမှန်ဤမှန်မှန်ဤတိုင်းပြည်ပြည့်စည်နိုင်မပြည့်စည်နိုင်ပြည်သူအကျိုးတော့ကြည်တတ်စေချင်တာပေါ့လေအာကိုထုံးလို့ပြောပါဆက်လက်ဆွေးနွေးကြအောင်ကိုကြီးခုနကကိုဘုံရဲ့သတင်းอ่ะဗောနော်အဲအေးအေးနဲ့ CNN တွေကိုအပြင်မှာထားပြီးတော့ဒီကောင်တွေကိုတွေးဆုံပွဲထဲမှာเนาะတကယ်တရုတ်နဲ့တွေးဆုံတဲ့နေရာတွေမှာဒါပဲ MNDA ကိုထားတယ်ဆိုတော့ဟောအဲသတင်းလေးမှန်နေပြီဆိုရင်မြန်မာတပ်မတော်ဘက်ကမာနေပြီအဲကျွန်တော်တို့သုံးသက်တာဗောနော်ဆက်မှာမှာဆက်ဆံတယ်အဲဒီကောင်တွေကိုအပေါ်ကြီးကဆက်ဆံတယ်လို့ကျွန်တော်တို့ကသုံးသက်လို့ရပါပြီဗောနော်အဲတော့တပ်မတော်ဘာကြောင့်မာလဲဆိုရဲအကြောင်းတရားကိုသုံးသက်ရင်ကဲမတော့ဒီစစ်ဦးကိုအပီချိုးအောင်တိုက်အဲ့ဒါဘောရိုးကိုကျွန်တော်တို့ကမြင်တယ်အဲ့တော့ဒီစစ်ဦးချိုးဒီကောင်လေးရဲ့စစ်ဦးကိုမချိုးချိုးအောင်တိုက်မယ်ဆိုရင်ရည်ရချက်ရှိတာပြီးသားပေါ့နော်အဲ့ဒါလည်းပေါ်လွင်သွားဒါဒီသတင်းမှန်နေဆိုရင်ပေါ့နော်အဲ့တော့ဒီကောင်လေးကသူတို့ရဲ့ဟိုနေပေါ့နော်ဟိုတကယ်ပေမရည်စည်းချောင်းနေတော့သူတို့ရဲ့ဟိုနေတွေကိုဟိုကျွန်တော်တို့ကတကယ်ဖြိုးနိုင်ပြီဆိုရင်တော့မြန်မာပြည်ရဲ့စစ်ဦးကဒီဘက်ရှမ်းမြောက်ပေါ်မှာမူတည်နေတယ်ပေါ့နော်တရုတ်ကြီးအနေနဲ့ကလည်းကျွန်တော်ပြောပြီးပြီအခုကျွန်တော်သတင်းရသားတဲ့တပုတ်ကပေါ့နော်ပါရတာလဲဆိုနောက်ထပ်10ယောက်ထပ်ပြီးတော့ဖန်ဝန်ရထပ်ထုတ်လိုက်တယ်။ဒါဆွေးနွေးပွဲပြီးမှနောက်ထပ်10ယောက်ကိုဖန်ဝန်ရထပ်ထုတ်လိုက်တယ်ဆိုတော့သူတို့ဘယ်ရလဲဆိုတော့သူတို့တွေကခေါင်းဆောင်တွေပေါ့နော်။အရင်တော့ကဒီ MNDA ရဲ့အငြိမ်းစားခေါင်းဆောင်တွေလည်းပါတယ်။နော်။အဲ့ဒီကလူနောက်ထပ်10ဦးကိုသူတို့ထပ်ပြီးတော့ဖန်ဝန်ရထုတ်လိုက်တယ်။ဒီဆွေးနွေးပွဲတွေမှာဒါနိုင်ငံရေးကတုံ့တက်ပြီးကြီးတဲ့အခါကျတော့ဒါတရုတ်ဘက်ကလည်း pressure ဖမ်းပြီးတော့ဘက်ကနေဆိုဖမ်းပေးလိုက်တာသူတို့ပေးလိုက်တာ။ဖန်ဝန်ရထုတ်လိုက်တယ်ဆိုတော့ကွာသူတို့ရဲ့ခေါင်းဆောင်တွေကို pressure ဖမ်းပေးလိုက်တဲ့အတွက်ကြောင့်မင်းတို့ဒီရဲ့ငင်းငင်းရေးနဲ့ပတ်သက်ပြီးတော့เนาะဒီငါတို့အခုဒီလိုဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပေါ့เนาะမင်းတို့ဘက်ကမလိုက်လျောနိုင်ဘူးဆိုတော့တော့ဒီတဲ့အားလေးရှိမယ်ဆိုတရုတ်ကခပ်ပါပါလေးပုတ်လိုက်တယ်လို့ကျွန်တော်တို့ကယူဆတယ်ပေါ့เนาะအဲ့တော့ဒီအားလေးကလည်းကျွန်တော်တို့မြင်ရတဲ့ကောင်းတဲ့အချက်တွေပေါ့เนาะအဲ့တော့တရုတ်ကြီးရဲ့လက်တီချက်ကသူ့ရဲ့စီးပွားရေးတွေသူလုပ်ချင်နေပြီနောက်တစ်ခုကဒီကောင်တွေကိုလည်းသူကလုံးဝမယုံတော့ဘူးနောက်ဆုံးအားတာလာမှာမြန်မာဆိုရဘက်ကိုသူတို့အားတာလာလိမ့်မယ်လို့เนาะနောက်ဆုံးဖြစ်မဲ့ဖြစ်ပြရက်တီရက်တီဒီဘက်ကိုရက်တီလိုက်မယ်လို့ကျွန်တော်တို့ကမြင်တယ်ပေါ့เนาะအဲ့တော့ဒါကိုသူတို့ကမလိုက်ရောဆိုရင်သူတို့ရဲ့စိုးကျိုးတွေဘာတွေဖြစ်လာမလဲဆိုတော့သူတို့လည်းသိတယ်ဗျ။တရုတ်ကြီးရဲ့တုံ့ပြန်မှုတွေကသူတို့ဘက်မှာကြီးမားလာနိုင်တယ်ဆိုတာလည်းသူတို့သိတယ်ဗျ။အဲ့သိပြီးတော့သူတို့ကလည်းနောက်ဆုံးမိတ်အနေနဲ့ပေါ့နော်။သူတို့ဘလို့မှဖိုးပေါက်လို့မရနိုင်တဲ့အတွက်နောက်ဆုံးဟိုရက်ကူကလူတိုင်းမှာဆိုတွေ့မိတွေ့ရတွေ့လောင်းရင်းနစ်နေတာဝါကူထိုးဆိုသူတို့ကဆွဲမိဆွဲရလိုက်ဆွဲကုန်ပြီပေါ့ဗျ။တော့အဲ့ချိန်မှာလည်း CIA ရဲ့ဆဲရီကလည်းသူတို့ရှီမှာအမြင်နဲ့ကွန်ရက်တွေကရှိနေတော့ DIA နဲ့သွေးသွေးနဲ့သွားဆွဲကြတာပေါ့နော်။ဆိုတော့တရုတ်ကြီးကိုပြန်ပြီးကန်ရကြီးကြီးမားမားကန်ရဖြစ်သွားတော့အဲ့တော့တရုတ်ကြီးကလည်းဒီပွဲကြီးမှာအဲသူကတော်တော်လေးလက်ဒီကောင်တွေကိုစိတ်နာနေပုံရပြီလို့ဟိုကျွန်တော်တို့ယူဆတယ်ပေါ့နော်အဲအဲ့တစ်ချက်ပေါ့နောက်တစ်ခုကကျွန်တော်တို့ဖြူးမှာနော်ရဲစခန်း25ရောက်ရှိတဲ့ဖြူးကို9ရက်မတိုင်ခင်နဲ့ကျွန်တော်တို့သတင်းပေးတယ်အဲ့ဒါကိုတက်မတော်အဲတိုင်ဝိုင်းကလည်းဒီ25ရောက်ပဲထိုက်ထားတယ်ပေါ့နော်ရဲကိုအဲ့ဒါတစ်ချက်ကကျွန်တော်တို့မကောင်းတဲ့အချက်ကလေးဗာမြင်လိုက်လေဆိုတော့ဒီကလေးတွေကိုသူကလာတိုက်တာ180လောက်လာတိုက်တယ်ပေါ့နော်အဖြစ်ဆိုတော့ကျွန်တော်တို့ဒီဘက် KNU နဲ့ပေါင်းပြီးတော့တိုက်တယ်အဲ့ကလေးတွေကချက်ချင်းပဲ online ပေါ်မှာသူတို့အောင်ပွဲခံတဲ့ပုံတွေပေါ့နော်ကားနဲ့ထွက်သွားတဲ့ပုံတွေအဲသူတို့ဒီရဲစခန်းကိုတင်ထားပြီးတော့ရတဲ့လက်နက်တွေနဲ့သူအောင်ပွဲခံတဲ့ပုံ၃ပုံ၄ပုံ line ပေါ်တက်လာတယ်ပေါ့နော်အဲသူတို့ရဲ့မီဒီယာတွေကတင်တာပေါ့ဆိုတော့အမေရိကန်တို့တွေးကြည့်ရင်ဘာဝန်းနေစရာကောင်းလဲဆိုတော့
ီကလေးတွေကသူတို့အမြင်မှာတော့ဟာသူတို့ကအောင်မွေးကြီးကိုဆင်နွှဲလို့ရပြီဆိုတော့သူတို့ကိုအားထည့်ပေးလိုက်တာပေါ့နော်အဲအဲ့ဒါကိုသူတို့ကအဟုတ်ကြီးတင်ပြီးတော့ဒိုင်းမော်တင်တော့ဂုံယူဝင်ကြောက်တော့လို့မှန်တော့အဲ့ကလေးတွေကဓာတ်ပုံနေနဲ့အကုန်ပေါ်သွားပြီပေါ်သွားတဲ့အတွက်ကြောင့်ဒီကလေးတွေကမြန်မာပြည်ကိုလည်းပြန်လာဖို့မလွယ်တော့ဘူးလူသားစုကြတဲ့လေသူတို့သွားလို့မရတော့အဲ့ကလေးတွေဘာမှလုပ်ရမလဲအဲ့ KNU ရဲ့နေမီတွေကိုသူတို့ကသွားဖို့သွားတော့အဲ့ဖြူးမှာတိုက်ပွဲဝင်ခဲ့တဲ့ကလေးတွေအားလုံးပါပေါ့နော်အဲ့တော့ KNU နေမီတွေကသွားဒါပေမဲ့အဲ့ကလေးတွေကမသိဘူးဒါကျွန်တော်တို့ပြောအမြင်ပြောရရင်တော့သူတို့ကိုတက်ကွင်းထဲကိုဖော်ပေးလိုက်တယ်တော့နိုင်နိုင်မဲ့ထင်းနဲ့ရဲစခန်းလေးကိုတိုက်ပြီးတော့ကလေးတွေကိုတွန်းအားပေးလိုက်တယ်ဒါဒီဖြူးကကလေးတွေပုံပေါ့နော်မြန်မာတပြည်လုံးမှာ AR တိုင်းရှိတယ်ဗျာနေရွှေစီရွှေစီဖြစ်နေတဲ့လူငယ်တွေ PDF လုတ်ချင်တဲ့လူငယ်တွေအများကြီးဖြစ်နေတယ်ပေါ့နော်အဲ့ကောင်တွေကိုပုံပေါ်ပြီးတွန်းအားပေးလိုက်တယ်ဆိုတဲ့အရာမြင်တယ်ပေါ့နော်အဲ့တော့ဒီကလေးတွေကအဲ့လိုကြီးကိုဂုံယူချားဆိုတဲ့သူတို့မျက်နှာကြီးတွေဖော်ပြီးရိုက်ပြီးတော့လုတ်လိုက်တာကအမှန်တော့ KNU ကမင်းတို့တွေမြန်မာပြည်ထဲလည်းမင်းတို့သွားလို့မရတော့ဘူးနော်ဒီပြင်တိုနေတွေကိုလည်းတိုက်ပွဲကိုလည်းမင်းတို့ဆက်မတိုက်လို့မရတော့ဘူးပြီးမင်းတို့ရဲ့နားကိုကငါတို့ရဲ့ KNU နေပြီပဲဖြစ်တယ်ဆိုတဲ့အကြောင်းကိုသူတို့ကပုံဖော်လိုက်တာနဲ့ကျွန်တော်တို့ကမြင်ပါအမှန်တကယ်ဆိုရင်ကိုကဒါတွေလုတ်တယ်ဆိုရင်ကိုရဲ့ပုံနေကိုရဲ့ရုပ်တွေမပြသေးဘူးပေါ့ဗျာဒါပေမဲ့ဒီကောင်တွေကဂုံဝင်ကြားစာနေကလေးဆိုတော့လေဘာမှမသိဘူးကသိရမလားလူငယ်တွေဆိုတော့သူတို့ကသူတို့အဟုတ်ကြီးထင်ပြီးတော့သူတို့အားပေးတဲ့ like ကလေးတွေရတာကိုသူတို့ကပြောတာမှန်တော့ဒီကလေးတွေရဲ့ live ကသွားပြီအဲ့တော့တပုံတဲဟိုမှာမယ်သူတို့ကရက်တီရတော့မယ်တပုံမေးစာကန်းစာစားရမယ်တပုံနေရုံနေဆိုတော့ကျောင်းကျွန်တော်တို့နေနေကတကယ်တမ်းကျတော့တွေးကြည့်ရင်ဖြူးမှာကိစ္စတွေကဒီကိစ္စကိုကျွန်တော်တို့က short တွေ့လို့တော့မရဘူးဒီဘက်ဘိုင်းကိုနီးလာပြီနီးလာပြီဆိုတော့ဒီဘက်ဘိုင်းကိုလမ်းမကြီးအဝေးပြေးလမ်းမြောက်ဘက်ကိုရောက်လာရင်အခုမန္တလေးမှာလည်းကျွန်တော်တို့မန္တလေးရထားနဲ့နော်ရန်ကုန်ရထားကိုလည်းမန္တလေးရန်ကုန်လေးရထားကိုလည်းခီးစက်ရထားကိုလည်းဒီကောင်တွေဖောက်ခွဲတယ်ဆိုတော့ဟိုဓာတ်တွေကိုကြည့်ကြရပြီသူတို့ရဲ့ရည်ရွယ်ချက်တွေနဲ့နော်တက်သွင်းကျုံသွင်းနေတဲ့ကလေးတွေရဲ့ဘဝကိုသူကအင်အားလို့တယ် KNU လည်းအင်အားလို့ PDF ရန်ရန်သူကပြောတယ် KNU ကလည်းနော်ဒီလိုပဲဒီမြောက်သုံးအောင်လည်းပြောတယ်အဲ့တော့ဒီကလေးတွေကိုပတ်တွင်းတဲ့ပုံစံလေးကိုကျွန်တော်တော့တွေ့တဲ့ကောင်မှာစိတ်မကောင်းစရာကျွန်တော်တစ်ချက်တော့တွေ့ရပါတော့။အဲအဲ့ဒါလေးကတကယ်ကိုဝမ်းနည်းစရာကောင်းတယ်။ကလေးတွေကဟိုလမ်းစာပြတ်သွားပြီပေါ့နော်။အဲနောက်ဆုံးချင်းနေမှာဒီစစ်ပွဲကြီးတွေမှာပါဖို့ပါရတော့မယ်ဆိုပုံစံဖြစ်သွားပြီ။ဟုတ်ကဲ့ဆွေးနွေးပါခင်ဗျာဆွေးနွေးပါ။ဟုတ်ကဲ့အခုလိုဖြည့်စည်ရည်တွေသူတို့လောက်ထားတယ်။ဖြည့်စည်ရည်တွေလောက်ထားတဲ့ပုံမှာပြည်သူတွေလည်းအရန်နေတာလေတက်မတော်သားတွေလည်းပေးဆက်မှုတွေနဲ့တိုက်ပွဲဝင်ထားတယ်ဖြစ်တဲ့အတွက်သူတို့ကအလင်းဝင်မဲ့ငင်းချင်းရေးစကားဆွေးနွေးမယ်ဆိုရင်တော့ကျွန်တော်တို့ကလက်မခံဘူး။အဲ့ဒီပေးဆက်ထားတဲ့ဒီပြည့်စည်သွားတဲ့ဟာတွေကိုသူတို့ပြန်ပြီးတော့တာဝန်ယူမှာလားအဲ့လိုသာရမယ်ဟေးဆိုလက်နဲ့ကင်ပြီးတော့ဒီလိုပဲသူတို့လိုပဲအကြမ်းဖက်လုပ်ပြီးတော့အလင်းဝင်ပြီးတော့ငင်းချင်းစကားဝိုင်းကနေပြီးအချောင်ခုပြီးတော့နှစ်တိုင်းဒီလိုလှုပ်လာတာနှစ်80ကျော်လာဒါနဲ့ပဲသွားနေမယ်ဆိုရင်တော့ဟိုတက်ထဲမှာတာဝန်ဆန်းဆောင်နေတဲ့လူတွေအပြင်ကနေပြီးအားပေးနေတဲ့လူတွေစိတ်သက်အများကြီးကြာသွားနိုင်တယ်လို့တော့ကျွန်တော်မြင်တယ်ဗျတစ်တော်ပေါ်မှာလည်းအခုဒီတစ်တော်ဒီမှာလည်းအဲ့လိုမျိုးတွေအတန်ကြီးကြားတယ်ကျွန်တော်တို့လည်းပတ်ပြောင်းတော့မယ်ဆိုတဲ့ပုံစံမျိုးတွေဖြစ်ကုန်တယ်လို့ကျွန်တော်ယူဆတယ်အဲ့ဒါတွေကတော့သူတို့ကအခုကျွန်တော်ပြောတဲ့အခုလက်ရှိပြောတဲ့အရာတွေကိုသူတို့မသိလို့ပေါ့ဗျာဒါတွေကလည်းမသိဘူးဆိုတာကတက်မတော်ကတော့တက်မတော်နားသာကဝင်ကြီးချုပ်ကတော့ပြန်ကြားရေးဝင်ကြီးချုပ်ဗိုလ်ချုပ်ဇော်မင်းတို့ကတော့ဒီလိုကြီးတော့ကျွန်တော်ပြောမလားဗျာအသေးစိတ်ဘယ်လိုကပြောမလဲသူတို့ကောင်းတာလုပ်နေတယ်ဆိုတဲ့အရာကိုပဲဟိုကိုကတော့တွေ့ရမှာသူတို့ကတော့အခုလိုမျိုးကြီးပြောပါမလားဗျာအသိရမလားလူကြီးလူကောင်းဆန်ရတာပေါ့ကျွန်တော်တို့ကတော့ဒါကတဆင့်ခံသွားပြီကျွန်တော်တဆင့်နှစ်ဆင့်သုံးဆင့်လောက်ခံသွားပြီဗျာရှားထဲမှာမီဒီယာတွေရှိရဗျာမီဒီယာကျွန်တော်တို့က Facebook မှာဘာပဲပဲကျွန်တော်တို့ပြောတဲ့သတင်းကကျွန်တော်တို့လည်းလာပြောဟိုလိုကြီးမဟုတ်ရင်ကျွန်တော်တို့နိုင်ငံတော်မပုံကံရင်နိုင်ငံတော်လူကြီးတွေကိုမစော်ကားရင်ကျွန်တော်တို့တက်မတော်ရဲ့ပုံရိပ်ကြောင်မလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့လာဖမ်းလို့မရဘူးကျွန်တော်တို့ရဲ့ပြောတဲ့သတင်းတွေကိုသူတို့ဘာကိုယ့်ဘာကိုသုံးသပ်ရမှာသုံးသပ်ရမှာကျွန်တော်တို့ကဘဒုအမှာဆဲနေပြန်တော့ကျွန်တော်တို့ပြောနေတာဒီနိုင်ငံကောင်းကောင်ကောင်းပြောနေတာနော်နိုင်ငံကောင်းကောင်ကောင်းနဲ့ဒီအခုပြည်သူလူထုတွေခံစားနေရတဲ့ဝေဒနာကိုအမှန်တရားကိုကျွန်တော်ကတဆင့်ချပြပြတာဒါပဲအခုခမမန္တလေးမှာဟေးလူဆိုတာကဒီကောင်မန္တာပြောနေတာလေဆိုရင်ဘာမှဖမ်းလို့မရဘူးမန္တလေးစစ်တောင်သွားကြည့်လိုက်စစ်တောင်ဘာလုပ်ထားလဲလို့လူတွေပြောရမလားလွိုက်ကောင်မှာကျွန်တော်တို့တလို့ကပြောတယ်မလားစစ်တက်မတော်ကတမာ30ခုမြင်းဆောင်နဲ့ကြားတဲ့ကောင်တွေဝင်တိုက်တယ်လို့ဝင်တိုက်တော့အဲ့ဒီထောင်ကမကြပါဘူးလို့နော်ခရီးပြည်နေမှာနော်နော်ထောင်ကမကြတော့မကြတော့အဲ့ဒီမှာအရင်အခုအပြင်မှာရှိနေတဲ့ကျွန်တော်တို့လိုစစ်သားလုပ်ဘူးတဲ့စစ်သားဟောင်းနေအဲ့လိုခုလိုမျိုးစစ်သားလုပ်ဘူးတဲ့စစ်သားဟောင်းနေတဲ့သူကလက်ရှိထောင်ထဲမှာရှိနေတဲ့စစ်သားဟောပဲသူကဦးစားပေးတာဘာလို့လဲဆိုစစ်သားဟောင်းလုပ်တဲ့လူကအပြင်မှာသူကဆဲရစိတ်နေတယ်ဟိုတမားနဲ့ပြေးသွားတဲ့ဘာညာကောင်တွေလောလောဆယ်ထောင်ထဲမှာသူတို့ကိုပို့ပြီးဦးစားပေးရမယ်ဦးစားပေးရမယ်အဲ့တော့သူတို့အဲ့လိုမတိုင်ဘူးအခုခမရဗျာဆင်းတော့10000တောင်ခါထားတာရှင်းလားမန္တလေးမှာကဲအဲ့တိုင်းပဲပြောလိုက်မယ်နော်ပြောပြောအခု9ရက်ဘာညာအကုန်လုံးအရင်တော့ကျွန်တော်တို့နောက်ဆုံးဆိုရင်ဒါပါချိန်မုံရင်တင်တယ်လို့ပါလို့ပုံစံမျိုးပေါ့ဗျာသိရမလားအဲ့ကျင့်ဘာညာအဲ့ဒါပြီးရမှာဒီဘက်ကအစင်းသိဒါတွေကိုမသိဘူးမသိတော့ကြတော့သူတို့ကဟာငញ្ញញရေးယူမှလားဟာအဘကာချုပ်ကြီးကညှမ်းလိုက်တော့ဘကာချုပ်ကြီးကအေးတယ်ဟောတော့ကျမတို့ယောက်သားတွေသေပေးတာလားကျမတို့ဘလို့လို့ဒီအမျိုးကြီးမဖြစ်နိုင်ဘူးအောက်လူတွေကိုပြန်ကြည့်ပါအောင်ပါအောင်လေအခုက line ပေါ်မှာအော်နေပြီအခုကကျွန်တော်ကတော့ဒါကကျွန်တော်စောနာအဲ့အကူအတန်ပါမှာကြောက်လို့အတန်မှာကျွန်တော်ဖွင့်ပြလို့ရတယ်
အဲ့ဒါလောမကွန်ဖာမယ်အဲ့တော့ကျွန်တော်စိတ်ညစ်နေတဲ့ညီကောင်တို့မှာစိတ်ညစ်နေတဲ့ပြည်သူလူထုဘာမှစိတ်မညစ်နဲ့သတင်းဆိုတာအမှန်ဆိုတာကနပေါ်လာမှာနော်ပေါ်လာနေရတယ်နိုင်ငံတကာနိုင်ငံနဲ့တနိုင်ငံမှာပြောကြဆိုကြတဲ့အခါမှာအသုံးနှုံးလို့ကြီးရနည်းနည်းကြည့်ရင်မြင်တတ်တယ်ဗောလေကြည့်လို့ရတယ်ဟုတ်သူတို့ကြားဖြန့်လို့ငွေလိန်ကိုင်းနေလို့အမိတတ်ပြီမလို့လက်နဲ့ကုန်တယ်ကြီးပါတယ်ဒါကျွန်တော်အမြင်ပြောပြဟုတ်သူတို့ဒီမှာဆက်မှုထုံးကားတာဖြစ်တဲ့အတွက်အဲ့ဒီလက်နက်ကုန်တယ်တွေကနေပြီးတော့ယူစိတ်နေယူစိတ်နေတဲ့လူတွေကိုသူကမြန်မာပြည်ကိုပြက်လို့ပျက်စီးဖြစ်တဲ့အတွက်သူ့နိုင်ငံသားတွေကိုသူပြန်ပြီးတော့အရေးယူပေးတာနဲတဲ့အင်အားမှမဟုတ်ပဲတောင်းကြော်သွားပြီဟုတ်တယ်အဲ့ဒါတွေကလည်းနိုင်ငံရေးတနိုင်ငံနဲ့တနိုင်ငံပြောကြဆိုကြတဲ့အခါမှာသံကနှုံးအသုံးလုံးလေးတွေလည်းလှတယ်တက်ရက်တယ်ဆိုတဲ့အကြောင်းလေးဒါလေးကိုပြည်သူလူထုကိုသိနေကြတာပါဟုတ်ကိုကြီးကိုထုံးထုံးကဆွေးနွေးပါရပါတယ်ဒီတက်တိကြတော့ဘာမှမရှိတော့ဟိုအခုကျင်ကတော့ကျွန်တော်တို့ကတော့စိုးရိမ်စိတ်ကတော့ပြည်သူလူထုမှာတော့ရှိသေးတယ်ပေါ့နော်ကျွန်တော်တို့လည်းရှိနေတယ်ရှိနေတယ်ဆိုတာကဒီအခုဒီပြည်နယ်မြေတွေပေါ့နော်ဒီပြည်နယ်မြေတွေမှာဟိုဇက်တိုက်အတန်လေးတွေကြားလာတယ်ပေါ့နော်အဲကြားလာတယ်ဟိုဒီကအဓိက PDF ပေါ့နော် PDF ကလေးတွေမများဖို့အရေးကြီးတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကပြန်ပြီးတော့ထိန်းချုပ်ပြီးပြောနိုင်တာကနော်အခုကျော်မျိုးမင်းတို့နော်ကျော်စိုးဦးတို့အောင်မင်းတို့ဆိုတာသူတို့ရဲ့ဝင်လောက်ပဲရှိတော့တာပေါ့နော်မီဒီယာလောက်ပဲရှိတော့တယ်ဆိုတော့နော်သူတို့တွေကလည်းဘယ်မှာသွားနေလဲ Telegram မှာသွားနေတယ်အဲ့တော့ဒီခုဒီ Facebook မှာကများသွားပြည့်ကြည့်ရင်ကျွန်တော်တို့ဒီကအုပ်စုရဲ့ကိုရင်းတို့နော်နိုင်ငံခြားအမေရိကအုပ်စုတွေရဲ့ပေါ့နော်အဲဒီအုပ်စုတွေပဲရှိတော့ကျွန်တော်တို့ကိုအရေးယူမယ်ဆိုတော့လက္ခဏာပေါ့နော်ကျွန်တော်ကတော့မထင်ဘူးအဲ့တော့ကိုစော်မိုးရင်းတို့ပြတ်တက်ရင်လည်းကျွန်တော်ပြောရရင်တော့ဟိုတိတ်ဝါဒီတော့ကျွန်တော်တို့ကမရှိဘူးပေါ့နော်ဘာလို့ကျွန်တော်တို့ကပြည်သူလူထုကိုတကယ်ဟိုတရင်မှန်ပေးနိုင်တာကအခု Facebook ဆိုတဲ့ line မှာဒီအုပ်စုတွေပဲရှိတယ်ပေါ့နော်အဲ့တော့ဘာပဲပြောကျွန်တော်ကဒီနတ်ဆက်ကအနေနဲ့ရေးယူခြင်းဟိုအများကြီးပါယူလို့ရတယ်ချန်ပန်မျိုးကိုဟိုယူလို့ရတာအများကြီးပဲနောက်ဆုံးသူကဟိုမပြောစေချင်တော့ဘူးဆိုရင်နောက်ကနေပြီးတော့ကိုစုံမွေးရင်ကိုလာပြီးတော့ဟိုတကားလာခေါက်မှာပေါ့နော်အဲမပြောပါနဲ့လို့ဘာလို့ညာတို့ဒါမှမဟုတ် one day တို့ဘာလို့အဲ့လိုမျိုးလာပါလိမ့်မယ်အဲတိတ်အခုချိန်ဒီ one day မလာဘူးဆိုရင်တော့ကျန်တဲ့အတွေးတွေကိုတိတ်ကောင်းနေမထည့်ပါနဲ့အဲ့ကျွန်တော်မြင်တာပေါ့နော်အဲ့ကျွန်တော်တို့လည်းအိမ်တကားပဲစောင့်နေရပါလေလာသူတို့မကြိုက်ဘူးဆိုရင်သူတို့လာပြောလိမ့်မယ်ဗျ။ဒါဆိုတော့ကျွန်တော်တို့ရဲ့သဘောထားစိတ်နေသဘောထားကိုသိတယ်ပေါ့နော်။အဲ့တော်တော်များများသိကြတယ်ပေါ့။အဲ့သိရတဲ့ကြောင့်ဘာပဲပြောဟိုရှင်းပြောရင်တော့ဟိုကွာရတယ်ပေါ့နော်။အဲ့ကွာချချက်ရှိတယ်။အဲ့နောက်တစ်ခုကိုကဟိုပြောတဲ့အခါမှာလည်းအခုနည်းနည်းလေးပေါ့နည်းနည်းလေးကျွန်တော်ဘက်ကလည်းလိုအပ်ချက်ရဟိုသတင်းနဲ့ပတ်သက်ရင်တော့သတင်းပုံစံမျိုးကျွန်တော်တို့ကပြောရင်ပြဿနာမရှိဘူးပေါ့နော်။အဲ့ကျန်တဲ့အပိုင်းလေးတွေကြောင့်ကျွန်တော်တို့သတိထားပြီးပြောရမှလေးရှိတယ်ဗျ။အဲ့တခါအဲ့လိုမျိုးလေးတွေရှိရနောက်တစ်ခုကတရုတ်ကြီးနဲ့မြန်မာအစိုးရကိုတော့သွေးခွဲဖို့နောက်တစ်လမ်းကြောင်းတစ်ကြောင်းသူတို့ထပ်ဖောက်ပြီအဲ့တော့ကျွန်တော်ပြောခဲ့ပါလေကျွန်တော်လည်းခိုးတော့ပြောတယ်ဗျဟိုလည်းပြောခဲ့ခိုးပုံးလိုက်သူတို့ကဒီအနောက်နော်ဘင်္ဂါလီကိစ္စကိုသူတို့ဆွဲထုတ်လိုက်မယ်နောက်ဆုံးသူတို့ကလက်နက်ကိစ္စမနိုင်တော့ဘူးဆိုရင်ဘင်္ဂါလီကိစ္စတက်လာလိမ့်မယ်အခုဒီမှာစီဦးချိုးဝါကြီးဟိုဘက်ကနောက်ကဟိုသူတို့ဆွဲထုတ်မှာအခုဘာသတင်းတက်လာလဲဆိုတော့တရုတ်အစိုးရကနေပြီးတော့နော်ဒီဘင်္ဂါလီမနဲ့နော်ဘင်္ဂါလီမနဲ့တွေ့တဲ့အချိန်မှာဝင်ကြီးကျောင်းနဲ့တွေ့တဲ့အချိန်မှာဘာကိုပြောလဲဆိုတော့ Ranger ဆိုတဲ့စကားလုံးသုံးတယ်ပေါ့နော်အဲဒီစကားလုံးပြန်ဖွားလာတယ်အဲ့ဒါကဘာလဲဆိုတော့လက်ရှိမြန်မာနိုင်ငံမှာတရုတ်နဲ့မြန်မာကအရန် close ဖြစ်နေပြီဆိုတော့သူတို့အုပ်စုတွေကတိနေပြီတိနေတော့တရုတ်ကြီးရဲ့လာရဘယ်လိုသွားမလဲဆိုတော့လေသူတို့ဘက်ကမတာတော့ဘူးတိတော့သူကဘာပြန်ဖွားလဲဆိုတော့တရုတ်နဲ့မြန်မာအစိုးရသွေးခွဲစီမဲ့စကားလုံးတွေကိုဖွားလာပြီအဲ့ဒါလေးလေကျွန်တော်တို့ဘက်ကလူတွေကသတိထားပြီးတော့ဟိုသုံးသပ်ဖို့လိုတယ်ပေါ့နော်မျောမသွားကြဖို့လိုတယ်ပေါ့အဲ့ပေါ်မှာတော်တော်ကတရုတ်နဲ့မြန်မာနဲ့ခုလိုအချိန်မှာအဲတိုက်မဲ့စကားတွေသွေးခွဲမဲ့စကားတွေတော့ကျွန်တော်တို့ကနည်းနည်းလေးကာပါလေးကျွန်တော်လုတ်ပြီးတော့ပြောရမယ်လို့တော့ကျွန်တော်ယူဆတယ်နိုင်ငံရေးကပြောတာပါဟိုဘာလဲတော့ကျွန်တော်ဘာမှမတော့မဟုတ်ပါဘူးကျွန်တော်သုံးသက်မိတာလေးပြောပြတာပါနော်အဲ့တော့ဒီလိုမျိုးပြပြစီမဲ့စကားလုံးလေးတွေကျွန်တော်ဆင်ခြင်ရမယ်လို့တော့ကျွန်တော်သုံးသက်မိတယ်ပေါ့နော်အဲ့ဒါလေးတစ်ချက်လုတ်ရက်ဒီအားလုံးနဲ့ပြန်ကြည့်တဲ့အခါမှာအခုချိန်မှာတရုတ်ကဘာပြောပြောသူကအရန်ကိုဟိုရေးပါနေတယ်ပေါ့ဗျာအဲရေးပါတောင်းဖြစ်နေတာပေါ့ဟုတ်ဒီပါနေတဲ့အခြေအနေရှိနေတယ်ပေါ့နော်အဲအဲ့ဒါလေးတစ်ချက်ကျွန်တော်တို့ကသုံးသပ်မိတယ်အဲနောက်တစ်ခုကဒီခုနကပေါ့နော်ကိုစော်ဘိုးရင်းရဲ့ဂျင်းကြော်လွယ်အကြောင်းပေါ့နော်အဲဒီကောင်ကပထမကျွန်တော်ကိုဒီကောင်ကဆွဲထုတ်တယ်ကျွန်တော်ပြောတဲ့စကားတွေကိုဖျက်ညက်ကန်လုပ်ပြီးတော့တက်မတော်နဲ့ဖုန်းကြီးရင်နဲ့တိုက်ပြီးမနေ့ကဟိုလိုလိုကိုလင်းပြောတယ်ဗျာအဲဆေးစရာပြောသလိုသူကအဲ့ပုံစံမျိုးဘာသာရေးဘာဖြစ်တယ်ညာမို့ကျွန်တော်တို့ကအရှိတရားတိုင်းပြည်မှာနော်မင်းကောင်းမင်းမြတ်ဆိုတာဘယ်တော့မှယဟန်တန်ကမင်းဆရာကြီးနဲ့ဘယ်တော့မှကိကွာလို့မရအောင်အမြဲတမ်းဩဝါဒခံယူနေရမယ်အဆုံးအမတွေနေရမယ်သဘောတရားတွေရှိနေရမယ်ဆိုတဲ့သဘောကိုကျွန်တော်တို့ကအမြဲတမ်းနှလုံးသွင်းပြီးကျွန်တော်တို့ကပြောပေးနေတာပေါ့နော်အဲပြောပေးနေတာ
အဲ့တော့အခုဂျိမ်းကျော်လင်းကပထမကျွန်တော်နဲ့အဲ့လိုမျိုးမဟုတ်တဲ့စကားကြီးဆိုရင်ကျွန်တော်အကြောင်းလည်းဒီကောင်မသိဘူးစုံလည်းမစုံစမ်းဘူး။ကဲဟုတ်ပြီခင်ဗျာကျွန်တော်အကြောင်းကျွန်တော်ခင်ဗျားနဲ့ဆွေးနွေးမယ်။ခင်ဗျားလာအောင်ကျွန်တော်ပေးတင်ဆိုတော့သူကပေးမတင်ဘူး။အခင်ဗျားနဲ့ကျုပ်ဆွေးနွေးကြမလို့ခင်ဗျားနိုင်ငံရေးသမားဘာဖြစ်တယ်ညာပြီ။သူတိုက်ခိုက်တယ်နောက်ကိုဟိကိုဖုန်းနဲ့ကျွန်တော်ကိုတိုက်ပေးတယ်။အဲတိုက်ပေးတယ်။အဲ့ဒါကကျွန်တော်တို့ကသူ့ကိုဥပစ္စာလေးပြုထားလိုက်တော့သူ့ကိုခေါင်းထဲမထည့်ဘဲနဲ့သူနဲ့ပတ်သက်ပြီးဘာမှမပြောတော့အဲ့ဒီအချိန်ကဒီကောင်ကပြက်ပြဲသွားတယ်။အဲဆက်ပြီးကျွန်တော်တို့တွန်းလို့မရဘူး။နောက်ကိုဖုန်းတိုက်ခိုက်မယ်ဆိုရင်ကိုဖုန်းကဒက်ပြောတတ်တဲ့နော်အချင်းရှိတော့ဒီကောင်နဲ့တွန့်သွားတယ်ပေါ့နော်အဲအဲ့ပုံစံမျိုးလေးရှိတယ်ဒီကောင်ရဲ့စိတ်ဓာတ်နဲ့ကျွန်တော်တို့ကဘာပြောလဲဘာဖြစ်ချင်လာလဲဆိုအားနာတယ်သူ့ကိုဝိုင်းရံပေးနေတဲ့သူတွေရှိတယ်ပေါ့နော်အထူးသဖြင့်ကတော့အဲကျွန်တော်တို့ကကိုသူတို့ဆိုးနဲ့ကိုဆိုးပါတူကိုလည်းကျွန်တော်အားနာတယ်ဗျအားနာလို့ကျွန်တော်တို့မပြောပဲနေတာသူနဲ့ပတ်သက်ပြီးတော့ပေါ့နော်ရှောင်နေတာပေါ့အဲဒီနေ့ကျတော့ခုနကကျွန်တော်သူ့ရဲ့ live player တယောက်က share ထားလို့ကျွန်တော်ရောက်လာတယ်ပေါ့နော်ကြောက်ကြည့်လိုက်တော့သူကဘာပြောလဲဆိုတော့ခုအမေရိကန်မှာသမရလုပ်နေတဲ့ဂျိုးဘိုက်တန်ကတဲ့ဘယ်ခုနှစ်ကလည်းမသိဂျိုးဘိုက်တန်အစ်စ်ကသေသွားပြီတဲ့အခုဂျိုးဘိုက်တန်ကြီးကအတူကြီးပါတဲ့ဟာသူအဲ့စကားပြောတော့ဟာဂျိုးဘိုက်တန်အတူကြီးဖြစ်နေပြီတဲ့ခင်ဗျားတို့ယုံလားဒါနိုင်ငံရေးကိုတဲ့ကျွန်တော်ကဘလို့တုံ့တက်ပြီးတော့ခင်ဗျားတို့တုံ့တက်လို့ဂျိုးဘိုက်တန်အစ်စ်ကြီးကသေပြီးတော့အခုဂျိုးဘိုက်တန်အတူကလုံနေဆိုတော့ဒါဆိုအမေရိကန်နဲ့တော်တော်လေးကိုဟိုအဆင့်နေတဲ့အမေရိကန်မှာရှိတဲ့ CIA တို့နော်ဟိုလင်းတို့ကဟိုဘယ်လိုပြောမလဲ FBI တို့အုပ်စုတွေကလည်းတော်တော်လေးကိုအဆင့်နေသွားပြီပေါ့နော်သူ့လောက်သူအတိအကျပြောနေတာနော်ဟုတ်တယ်သူအတိအကျပြောနေတော့ဟာဒီလောက်အမေရိကန်နိုင်ငံရဲ့သမရဟိုတော်မှာအတိအကျပြောပြီးခံယူချက်ခိုင်ခိုင်မာမာနဲ့ပြောရတဲ့အဆင့် level ကိုကျွန်တော်ကြည့်လိုက်တော့သူကဘယ်လိုပြောနေလဲဆိုတော့ညာဘက်ကရစ်တောင်ခတ်နေတယ်ဘယ်ဘက်ကအင်ကြီးဆွကျယ်နေသူကပြောတယ်အဲ့လိုသူကအမေရိကန်သမရကြီးကအတူကြီးပါဆိုပြီးပြောနေတဲ့ဟာကြီးကဟောကျွန်တော်လည်းတော်တော်လေးကိုအံ့ဩရတယ်ပေါ့နော်အဲ့ဒါလေးတစ်ချက်ပါအဲ့ဒါကိုလည်းဟိုအားပေးနေတဲ့လူရှိသားတော့မသိဘူးပေါ့ဗျာကျွန်တော်တို့ကတော့ကျွန်တော်တို့တိုက်ခိုက်လာတဲ့လူတွေကိုကျွန်တော်တို့ကပြန်တိုက်ခိုက်ဖို့အစဉ်သင့်ရှိတယ်ကျွန်တော်တို့မှာလှုပ်ထားခဲ့တဲ့သမိုင်းတွေရှိတယ်ကျွန်တော်ရက်တည်ခဲ့တဲ့ဟာတွေအများကြီးရှိတယ်ကျွန်တော်တို့ရဲ့ကိုယ်ခံအားတွေအခုချိန်ထိတော့ကျွန်တော်တို့ရဲ့ရက်တည်ချက်တွေမမားသေးဘူးတော့လှုပ်ဆောင်ချက်တွေလည်းယနေ့ချိန်ထိရှိသလိုအနာဂတ်တိုင်းပြည်တွေလည်းကျွန်တော်အများကြီး plan တွေချပြီးလုပ်နေတယ်အဲသူ့ကိုပြန်တိုက်ခိုက်ဖို့ကကျွန်တော်တို့မှာလွယ်တယ်ဒါပေမဲ့ကျွန်တော်တို့မတိုက်ခိုက်ပါဘူးဒါပေမဲ့ဒီကောင်ရဲ့သဘောထားတွေနဲ့ပြောနေတဲ့အချက်တွေဟာတဖြည်းဖြည်းနဲ့ယဉ်သီးလာတယ်ထိခိုက်လာပြီတိုင်းပြည်တွေထိခိုက်လာရင်တော့ကျွန်တော်တို့ကကျွန်တော်လုပ်တင်တာတွေကျွန်တော်လုပ်ရမှာပဲပေါ့နော်အဲအဲ့ဒါလေးတစ်ချက်ကတော့ကျွန်တော်တို့ကပြောပါတယ်အဟုတ်ပြပါအဲ့တော့ကျွန်တော်လည်းရည်ချင်ပါဒီကောင်အခြေအနေကဘာလဲတော့မသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဟိုတိုက်တာတစ်ခုရှိတယ်ပေါ့ဗျာအဲကြောင့်ကျွန်တော်တို့ကအားနာလဲအားနာလဲသူနဲ့ပတ်သက်ပြီးတော့ဘာမှလည်းကျွန်တော်မပြောဘူးတာလေးနေနေတာပါအဲ့တော့တဖြည်းဖြည်းနဲ့သူရဲ့ပြောတာတွေလုပ်တာတွေတကယ်လေးစိုးရွားလာရင်တော့ကျွန်တော်တမျိုးတမီပေါ့နော်ကျွန်တော်တို့စီစီစရာရှိတာကျွန်တော်စီစီရမှာပေါ့လုပ်စရာရှိရလို့ပြောစရာရှိရလဲကျွန်တော်ပြောရမှာပေါ့နော်ဟုတ်ကဲ့ပါကိုပြောပါခင်ဗျာကိုကဒီလိုပေါ့နော်တက်အဲ့လိုပဲတချို့ကလည်းဒီလိုပြန်ပြီးတော့တုံ့ပြန်တဲ့လူကိုဘာလို့ဆက်ဆံတော့မှာတော့ကျွန်တော်ပြောတာကကျွန်တော်တို့ဆိုအခုမကြောက်ရမလားတန်းဘလော့လိုက်တယ်သူသွားရှင်းပြီပြီးပြီဟုတ်လားဒါပေမဲ့ကျွန်တော်ကလည်းဖုန်းနဲ့တနေ့ကိုအကောင့်တရာလောက်ရှိတယ်အဲ့လိုမျိုးတွေပဲတက်မလို့နဲ့ပတ်သက်တဲ့မိသားစုတွေလာမေးနေတာပဲဒါပေမဲ့ကိုကအကောင်းဆုံးပြေးပြေးတယ်အဲနင်းယောက်ျားစစ်တိုက်ထွက်တာနင်းနဲ့ဖုန်းပြောဖို့တဲ့သူ့ရဲ့သူ့ကိုတာဂုံတော်တွေပွားများပြီးမေတ္တာတွေပို့တာပြီးနောက်နောက်ဆုံးစနေ့နင်းယောက်ျားကတိုက်ပွားကြခဲ့အောင်နင်းပို့တာတဲ့မေတ္တာတရားတွေနင်းပို့တဲ့ဂုံတော်တွေကသူ့မှာအချိုးတက်ရောက်မှုရှိတယ်စိတ်ချင်းဆက်တယ်ဟာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးတွေမပြောဘဲနဲ့ तू ကသေပြီးတော့မှတ်လိုက်တော့တယ်ဟာလင်နောက်လင်ယူလိုက်တော့တယ်အဲ့လိုတွေပြောတယ်တဲ့ကျွန်တော်တို့ तू နဲ့ပတ်သက်တဲ့မိန်းမအဲ့ပတ်သက်ဘူးတဲ့မိန်းမရန်ကုန်သွားတာခဏရေတခွက်တောင်ခေါ်မတိုက်ဘူးတဲ့ तू အိမ်ကိုတဲ့စောက်တောင်းသားပိုင်းလောနဲ့စောက်ချီးရတယ်ဘာဖြစ်လဲညာပြအဲ့ဘွားရဲ့ကျွန်တော်ကို तू ဟာလေအကုန်ပို့ထားတာအားလို့အဲ့ကျွန်တော်ကိုလာမပြောနဲ့ဆိုတော့မဟုတ်ဘူးတဲ့ကျမကတဲ့ဟိုဟာဖြစ်လို့ဘာညာဆိုတော့ကျွန်တော်ပို့တယ်အဲ့အခုတော့ကျွန်တော်အကောင့်တွေပြသွားလို့အဲ့အမောင့်ကိုမတွေ့ပြန်ဘူးဒါပေမဲ့အဲ့အမောင့်ကိုအဲ့ကောင်ရန်သွားချာလာမသိဘူးဒါပေမဲ့ကျွန်တော်အကုန်ပို့ထားပြီနော်အဲ့တော့ခင်ဗျားတို့ကျွန်တော်ကပြောလိုက်နိုင်ငံရေးသမားမဟုတ်ဘူးအမျိုးသားရေးသမားမဟုတ်ဘူးကျုပ်က HR အာကျုပ်ကကျောင်းဆရာဆိုလေကျောင်းဆရာဆိုကျောင်းဆရာကျောင်းပြောပေါ့ဗားကြီး၆ပြောအဲ့တော့ကျွန်တော်တို့ကခိုင်ခိုင်မာမာဆိုတာကိုကြီးကိုထွန်းထွန်းနဲ့ဝန်သားဆရာလေးပေါ့ဒီကိစ္စလေးကကိုကြီးကိုထွန်းထွန်းနဲ့အစာပြိုးခဲ့တာပေါ့နော်ကိုကြီးကိုထွန်းထွန်းကပတ်စံတသိန်းဟိုတက်မတော်ပေါ့နော်ဟိုတက်မတော်ကိုကျွန်တော်ဟိုဟာပေါ့ဟိုလူတဲ့လူတွေပေါ့နော်ကျွန်တော်ကလူခံတာတော့မဟုတ်ပါဘူးကိုကြီးကိုထွန်းထွန်းလို့လည်းသိပါတယ်ပေါ့နော်ကိုကြီးကိုထွန်းထွန်းကတသိန်းကျွန်တော်ကနှစ်သိန်းရနေပြီးတော့မှမတည်ပြီးတော့မှအခုချိန်ထိပတ်စံသိန်း200ကျော်တယ်ပေါ့နော်သိန်း200ကျော်ရသွားပြီ200ကျော်မဟုတ်တော့ခု290လောက်ရသွားပြီနော်290ကဘယ်လိုဖြစ်လဲဆိုတော့130ကလူသားတယ်ကျွန်တော်လက်ထဲမှာ50 50 20 80ရှိတယ်အဲ50ကကျွန်တော်မထုတ်ရသေးဘူးအခု50ထက်လူတာက150မြောက်3ချိန်မြောက်လူတာသိလားကိုကြီးဟုတ်ကဲ့ဟုတ်ကဲ့ကိုကြီးအဲ့တယောက်ပဲအဲ့တယောက်ပဲဒါပေမဲ့ဇန်နဝါရီလဟိုဟာမဖြစ်ခင်ဇန်နဝါရီလထဲမှာနောက်ထပ်350ထက်လွဲမယ်ဇန်နဝါရီနဲ့အခုနဲ့ကိုဒီဇင်ဘာဇန်နဝါရီကြားမှာကို300ထက်လူမယ်အဲ့တော့ကျတော့ကျွန်တော်တို့ကအကိုကြီးအခိုင်မာဟိုဟာဖြစ်နေတာအဲ့ဒီပတ်စံလူတဲ့လူက
ကျွန်တော်ဘယ်လောက်ထိချစ်လဲဆိုတာကျွန်တော်အတန်ဖိုင်မပြဘူးမဟုတ်ချစ်တာတဲ့ပေါ့နော်တိုင်းပြည်အပေါ်မှာအဲ့ဒီလူကအကိုကြီးခန့်ညံ့ညံ့နေရလူမဟုတ်ဘူးနော်ဟိုအကြီးကြီးတွေထိပေါက်တဲ့လူဟုတ်လားအဲ့လိုမျိုးလူကကျွန်တော်ရှိမှသူကိုယ်တိုင်နဲ့သူ့နည်းသူ့ဟာနဲ့သူလူလို့ရတယ်ရှင်ရှိတယ်ဒါပေမဲ့ကျွန်တော်စီအားကိုသွားနေတာသွားနေတာကျွန်တော်လည်းကိုစိုးပုံးရင်မနဲ့နမောတတကိုကြီးနေကင်းနမောတတကိုကြီးညနေနမောတတကိုကြီးအင်းအနေရီရှိလာတယ်မာရန်ရက်ကန်ကစံစောရန်စိစမနင်းသာတစ္ဆကနာကံပကံစီနောစီနီဟောတုမီဇေယမင်္ဂလံအဲ့ဒါကိုရွတ်ပါနော်အဲဒီအပိုင်းနဲ့စကားရီအပေါ်လိုမပြောဘူးဒါတော့ပဲအဲ့လိုလူမျိုးအခိုင်အခိုင်မာမာလှုပ်ပေးနေတာဗျတတ်မလို့တော့ဒီကောင်နေကျွန်တော်ဘာလာတိုက်ခိုက်လို့ရမှာ